င်္ဂလာပါရှင် VOA Debate Twin TV သတင်းစီစဉ်ကကြိုဆိုပါရီမတ်လ19ရက်စနေနေ့ VOA ရုပ်သံစီစဉ်လေးကိုဝါရှင်တန် DC ကနေထုတ်လွှင့်ပေးနေပါပြီ။ကျမတို့ရဲ့စီစဉ်လေးကိုဂျိုတိဆလောင်းကထုတ်လွှင့်မှုရဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေလည်းတိုက်ကြည့်ရှုနိုင်ပါလိမ့်။ဒီနေ့မှာတော့ပေးခဲ့တဲ့သတင်းပတ်တွင်မြန်မာနိုင်ငံနဲ့နိုင်ငံတကာမှာဖြစ်ခဲ့တဲ့သတင်းတွေအပြင်နောက်ပိုင်းမှာသတင်းတော်မှစီစဉ်လေးကိုလည်းတင်ဆက်ပေးသွားပါမယ်။မြန်မာဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံသားဝင်ကြီးပရော့ဆိုခွန်ရှိတဲ့ရင်ပတ်ထဲမှာမြန်မာပြည်ခီးစဉ်စတင်မှာဖြစ်ပါလိမ့်။လောလောဆယ်မှာဒီမတ်လ21ရက်ကနေ23ရက်နေ့ထိတွားရောက်မဲ့ခီးစဉ်အဆင်ပြေရေးအတွက်လုံးပန်းနေတယ်ဆိုပြီးတော့ကမ္ဘောဒီးယားနိုင်ငံသားရုံကပြောပါလိမ့်။အာဆီယံအထူးတက်တမန်ရဲ့အခုပထမဆုံးခီးစဉ်အတွင်းမှာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအကြမ်းဖက်မှုတွေတိုးလာနေတာကိုအဆုံးသတ်ရေးမြန်မာစစ်ကောင်စားဗိုလ်ချုပ်ဝန်ကြီးမြောင်လိုင်းအရင်ကတည်းကပြောခဲ့တာတွေကိုအဓိကပြောဖို့ရှိတယ်ဆိုပြီးတော့ကမ္ဘောဒီးယားနိုင်ငံသားဝင်ကြီးဌာနပြောခွင့်ရချုံဆောင်ရီကတောက်ကြနေ့မတ်လ18ရက်နေ့ကပြောသွားခဲ့ပါလိမ့်မစ္စတာဆိုခွန်ကတိုင်းရင်းသားအပြစ်ရအဖွဲ့တွေပေါင်းဖွဲ့ထားတဲ့ PPSD နိုင်ငံရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့နဲ့တော့မတွေ့ဖြစ်တော့ဘူးဆိုပြီးတော့ PPSD ပူးတွဲခေါင်းဆောင်ဦးခွန်ဩကာကပြောပါလိမ့်ကမ္ဘောဒီးယားနိုင်ငံဟာလက်ရှိရှေ့တောင်အာရှနိုင်ငံများအဖွဲ့ ASEAN အလဲကျဥက္ကဋ္ဌဖြစ်တာဝန်ယူထားရလေဖြစ်ပါသည်။ကဘာကျော် American NBA Basketball အားကစားသမား Ines Kanter Freedom ကမြန်မာနိုင်ငံကဆီယနာသိမ်းမှုစန့်ကျင်တဲ့အကြောင်း Twitter လုံမှုကွန်ရက်စာမျက်နှာမှာတောက်ကြနေတုန်းကဖော်ပြလိုက်လို့သူ့စာမျက်နှာကိုထောက်ခံတုံ့ပြန်ဝေးမျှသူတွေများလာပါသည်။သူကကင်းဘက်ဖက်နဲ့အဖြစ်အပျက်ပေါ်မှာဆီယနာသိမ်းမှုစန့်ကျင်တဲ့အကြောင်း #WhatsHappening in Myanmar ဆိုပြီးတော့ဒီဇိုင်းဆွဲထားတဲ့ဓာတ်ပုံလေးပုံကိုတင်ထားခဲ့ပါတယ်။မြန်မာနိုင်ငံကဆီယနာရှင်ဗိုလ်ချုပ်မကြီးမင်းအောင်လှိုင်ဟာကုလူမျိုးကိုကိုပြန်တက်ပြက်နေတယ်။မြန်မာပြည်မှာအခုဖြစ်ပျက်နေရတွေကကမ္ဘာပေါ်မှာအဆိုးရွားဆုံးလူခွေချိုးဖောက်မှုတွေကတခုဖြစ်တယ်။ဆီယနာသိမ်းမှုကိုစန့်ကျင်သူပြည်သူ1600ကျော်အသက်ဖြတ်ခံရတယ်။မြန်မာစစ်တပ်ဟာလူမျိုးတုံးတပ်ဖြတ်မှုတွေကိုဆက်ပြီးတော့ကျူးလွန်နေတယ်။မြန်မာပြည်ကြီးလွတ်မြောက်ပါစေဆိုပြီးတော့ Ines Kanter Freedom ကသူ့ရဲ့ Twitter စာမျက်နှာမှာဖက်နယ်ပကြီးနဲ့ဖော်ပြခဲ့တာပါ။အခုလိုနာမည်ကြီးအောက်စားသမားတယောက်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမြန်မာနိုင်ငံကလက်ရှိအခြေအနေနဲ့ပတ်သက်ပြီးတော့ဖော်ပြတာဟာကမ္ဘာအားကစားပရိသတ်တွေကြားမှာမြန်မာအရေးပိုပြီးတော့အာရုံစိုက်မှုရစေနိုင်တာလည်းဖြစ်ပါသေးတယ်။ထိုင်းနိုင်ငံကိုလာရောက်တဲ့ခီးသွားတွေအနေနဲ့လာမယ့်ဧပြီလ1ရက်နေ့ကစပြီးတော့လေယာဉ်ပေါ်မှာမတက်ခင် COVID-19 ရောဂါရှိမရှိမဖြစ်မနေစမ်းသပ်စစ်ဆေးစရာမလိုတော့တဲ့အကြောင်းတောက်ကြတဲ့တို့ကကြီးညာချက်ထုတ်ပြန်ခဲ့ပါလိမ့်။ COVID ကပ်ဘေးကြောင့်ထိခိုက်ခဲ့ရတဲ့ထိုင်းနိုင်ငံရဲ့ခီးသွားလုပ်ငန်းပြန်လည်နလန်ထူရေးကျိုးပန်းတဲ့အနေနဲ့အစောပိုင်းချမှတ်ခဲ့တဲ့ COVID ကပ်သက်ချက်တချို့ကိုပယ်ဖျက်ပေးလိုက်တာပါ။အရင်ကဆိုရင်ခီးသွားတွေက82နာရီအတွင်းမှာစစ်ဆေးထားတဲ့ COVID ရောဂါမရှိတဲ့အကြောင်းစစ်ဆေးချက်ဆေးစစ်ချက်ပါလာရမှာဖြစ်ပြီးတော့အခုတော့ဒီကန့်သက်ချက်ကိုပယ်ဖျက်ပြီးတော့ထိုင်းနိုင်ငံကိုဆိုက်ရောက်ချိန်ကြတော့မှရောဂါပိုးရှိမရှိစစ်ဆေးနိုင်တယ်ဆိုပြီးတော့ Thai COVID တိုက်ဖျက်ရေးလုပ်ငန်းအဖွဲ့ပြောခွင့်ရကဆိုပါလိမ့်ကပ်ဘေးမတိုင်ခင်တုန်းကနှစ်စဉ်ကမ္ဘာလက်ခီးသွားတန်40လောက်လာရောက်လေ့ရှိတဲ့ထိုင်းနိုင်ငံမှာဒီနှစ်မှာတော့ခီးသွား5တန်းလောက်သာလာရောက်နိုင်နေဆိုပြီးတော့ခီးသွားလုပ်ငန်းကခံမှန်းထားပါတယ်ရှင်အခုဆက်ပြီးတော့ဒီသတင်းပတ်တွင်ထိတဲ့ရမြန်မာသတင်းတွေကိုပြောပြပေးကြပါလိမ့်။ American ဆွေရကမြန်မာအတွက်ဒေါ်လာ136တန်းအကူအညီပေးရမှာဖြစ်ပြီးတော့ဆီယနာသိမ်းမှုကိုစန့်ကျင်လှုပ်ရှားနေတဲ့အဖွဲ့တွေကိုကူညီတော့မှာဖြစ်ပါလိမ့်။ Russia Ukraine စစ်ပွဲအပအဝင်နိုင်ငံတကာပြည်သားတွေကြောင့်မြန်မာအရေးမျက်ခြေမပြတ်ဖို့ကုလသမဂ္ဂကနိုင်ငံတကာကိုတတိပေးလိုက်ပါလိမ့်။မြန်မာနိုင်ငံမှာဆေးပြတ်နေတဲ့ငွေဆက်ကိုအတူတွေ့ရတယ်ဆိုတဲ့သတင်းမှန်မှန်တဲ့အကြောင်းဘူဘန်ကပြောပါလိမ့်။ဒီလိုထိတ်တဲရောက်တဲ့ဘက်အတွင်းမြန်မာသတင်းတွေကိုနန်းလောင်နဲ့ကိုယ်ခန့်မတို့ကပြောပြပေးပါမယ်ရှင်မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းလူအခွင့်အရေးနဲ့လူသားချင်းစာနာမှုဆိုင်ရာအချက်အကျတွေကြီးထွားလာနေပြီးစစ်တပ်ကစစ်ရာဇဝတ်မှုမြောက်နိုင်တဲ့အထိလူအခွင့်အရေးချုပ်ဖောက်မှုတွေဆက်လက်ကျူးလွန်နေတယ်လို့ကုလသမဂ္ဂကမတ်လ15ရက်နေ့မှာအစီရင်ခံစာထုတ်ပြန်ပါတယ်ကုလသမဂ္ဂအလူအခွင့်အရေးကောင်စီကိုတင်ပြဖို့ပြုစုထားတဲ့အဲ့ဒီအစည်းအခမ်းအနားတင်မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအကြမ်းဖက်မှုတွေနဲ့ပတ်သက်လို့ဖော်ပြထားကြောင်းလူအခွင့်အရေးမဟာမင်းကြီးယုံပြောခွင့်ရရာဗီနာရှမ်ဒါဆာနီကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ကရုံချုံမှာသတင်းထောက်တွေကိုပြောဆိုခဲ့ပါတယ် But in this report we have really been able to identify a pattern over the past year which indicates that this is planned coordinated systemicattacks ဒီအစီရင်ခံစာထဲမှာပြီးခဲ့တဲ့နှစ်အတွင်းဖြစ်ခဲ့တဲ့ဖြစ်စဉ်ပုံစံတွေကိုတွေ့ရှိဖော်ပြနိုင်ခဲ့ပါတယ်။အချက်အလက်တွေအရတိုက်ခိုက်မှုတွေကိုစနစ်တကျကြိုတင်ပြင်ဆင်ချိတ်ဆက်လှုပ်ဆောင်ခဲ့တယ်ဆိုတာပြသနေပါတယ်။တိုက်ခိုက်မှုတွေကစစ်ရာဇဝတ်မှုနဲ့လူသားထုအပေါ်ကျူးလွန်တဲ့ပြစ်မှုကြီးတွေမြောက်နိုင်တာကိုရှင်းရှင်းလင်းလင်းကြီးကိုပြနေပါတယ်။ဒ
ဒီပြစ်မှုတွေကျူးလွန်နေတယ်ဆိုတာလူ့ခွင့်ရေးကော်မရှင်အနေနဲ့အခုချိန်ထိအရှင်းလင်းဆုံးတင်ပြနိုင်တာဖြစ်တယ်လို့ပြောနိုင်ပါတယ်။ကိုရင်ကြုံခွင့်ရသူတွေမျက်မြင်တွေ့ရှိသူတွေလူ့ခွင့်ရေးလှုပ်ရှားသူတွေလူပေါင်း155ယောက်ကိုမျက်မြင်စုံစမ်းပြီးကျူးလွန်တဲ့ပုံတွေသတင်းမီဒီယာအထောက်အထားတွေသတင်းအချက်အလက်တွေနဲ့တိုက်ဆိုင်စစ်ဆေးပြီးမှအဲ့ဒီအစီရင်ခံစာကိုပြုစုထားတာပါ။မြန်မာနိုင်ငံမှာစစ်တပ်ကကြီးလေးတဲ့လူခွင့်ရေးချုပ်ဖောက်မှုတွေကျူးလွန်နေတဲ့အပေါ်နိုင်ငံတကာအသိုင်းအဝိုင်းကထိရောက်တဲ့အရေးယူဆောင်မှုတွေလုပ်ဖို့လည်းတိုက်တွန်းထားပါတယ်။မြန်မာစစ်ကောင်စီဘက်ကတော့လူခွင့်ရေးဆိုင်ရာကုလသမဂ္ဂအယုံဘက်ကအထောက်အထားနဲ့ပြောပါဆိုပြီးတော့တုံ့ပြန်ပါတယ်။လူတို့ရဲ့အသက်အိုးအိမ်စီးစိမ်ကာကွယ်ရေးအတွက်ဆောင်ရွက်နေတာဖြစ်တယ်လို့လည်းစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတုံ့ပြန်ပြောဆိုပါတယ်။လက်ရှိပေါ်ပေါက်နေတဲ့နိုင်ငံတကာပြဿနာတွေကြောင့်မြန်မာအရေးမျက်ခြေမပြတ်ဖို့ဆက်ပြီးတော့ဝိုင်းဝန်းဖြည့်ရှင်ကြဖို့ကုလသမဂ္ဂအယုံချုပ်ကလည်းအစင်ခါစာထုတ်ပြန်တဲ့နေ့မှာပဲနိုင်ငံတကာကိုတိုက်တွန်းခဲ့ပါတယ်။ယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်မှုအပါအဝင်ကမ္ဘာအရေးယာကိစ္စရပ်တွေကြောင့်နိုင်ငံတကာအတိုင်းအဝိုင်းနေနဲ့မြန်မာနိုင်ငံအရေးကိုအာရုံစိုက်မှုတွေရှော့ချလိုက်လို့မဖြစ်ဘူးလို့လည်းကုလသမဂ္ဂအတွင်းရေးမှူးချုပ်ယုံလက်ထောက်ပြောခွင့်ရဖာရာဟတ်ကနယူးယောက်ကုလသမဂ္ဂအယုံချုပ်သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ရေဂန်ဆိုရရဲ့2022ဘန်နာရေးဘတ်ဂျက်ထဲမှာမြန်မာအတွက်ဒေါ်လာ136သန်းအကူအညီပေးဖို့ပါဝင်ပါတယ်။အဲ့ဒီအကူအညီတွေကိုစစ်အာဏာသိမ်းမှုဆန့်ကျင်လှုပ်ရှားနေတဲ့အဖွဲ့တွေကိုပေးရမယ်လို့နာမည်နဲ့တကွဖော်ပြထားပါတယ်။အမေရိကန်ထက်နဲ့အောက်လွှတ်တော်နှစ်ရက်စလုံးကအတည်ပြုလိုက်တဲ့ဒီနှစ်ဘန်နာရေးဘတ်ဂျက်ကိုသမ္မတဂျိုးဘိုင်ဒန်ကမတ်လ15ရက်နေ့မှာအတည်ပြုလက်မှတ်ရေးထိုးလိုက်ပါတယ်။အမေရိကန်ဆိုရဘတ်ဂျက်အတွက်စုစုပေါင်းဒေါ်လာ 1.5 ထရီလီယံသုံးဆွဲဖို့ပြဋ္ဌာန်းထားတာဖြစ်ပြီးအဲ့ဒီထက်မှာရုရှားကျူးကျော်စစ်ရင်ဆိုင်နေရတဲ့ယူကရိန်းနဲ့စစ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံအပြင်တခြားနိုင်ငံတွေအတွက်လည်းပါဝင်ပါတယ်။မြန်မာဒီမိုကရေစီရေးနဲ့လူသားချင်းစာနာမှုအကူအညီတွေအတွက်ဒေါ်လာ136သန်းကိုအမေရိကန်နိုင်ငံဌာနကသုံးစွဲမဲ့ဘတ်ဂျက်စည်းအောင်မှာဖော်ပြထားပါတယ်။2022ခုနှစ်အမေရိကန်ဆိုရရဲ့ဘတ်ဂျက်ဥပဒေမှာမြန်မာနိုင်ငံစစ်အာဏာသိမ်းမှုကိုဆန့်ကျင်လှုပ်ရှားနေတဲ့အဖွဲ့အစည်းတွေကိုနာမည်နဲ့တကွဖော်ပြထားတာပါ။ယူဒာညညရေးဆိုရ NUG ပြည်သူ့လွတ်တော်ကိုစားပြုကော်မတီ CRPH အာနာဖီဆိုင်လှုပ်ရှားမှု CDM နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့ EAO တွေကိုအကူအညီတွေပေးရမှာဖြစ်ပါတယ်။ဒါပေမဲ့အကူအညီတွေကိုလက်နက်ကိုင်ဒေါ်လာရေးအတွက်အသုံးပြုလို့မရဘူးလို့အတိအကျပြဋ္ဌာန်းထားတာကြောင့်အမေရိကန်ရဲ့ဗန်နာရေးထောက်ပံ့မှုတွေကိုတခြားလှုပ်ရှားမှုတွေမှာလည်းအသုံးချမှာဖြစ်ပါတယ်။ဒါပေမဲ့လည်းမြန်မာအတွက်ဘတ်ဂျက်ငွေကိုဘယ်အချိန်မှဘလို့စတင်ခွဲဝေသုံးဆွဲမှာလဲဆိုတော့အသေးချာမသိရသေးဘူးလို့မြန်မာရေးထောက်ခံအားပေးနေတဲ့အမေရိကန်မဟာမိတ်အဖွဲ့ USACM က VOA ကိုပြောဆိုထားပါတယ်မြန်မာနိုင်ငံဒေသအတော်များများမှာပြည်သူ့ကာကွယ်ရေးတပ်တွေနဲ့ရောတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ပါစစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေမပြတ်ဖြစ်ပွားနေပါတယ်လားနဲ့ချီပေါပေါက်နေတဲ့တိုက်ပွဲတွေကြောင့်ဘေးလွတ်ရာထွက်ပြေးနေရတဲ့ပြည်သူတွေလည်းနေစဉ်တိုးလာနေပါတယ်ချင်းပင်နယ်ဖလန်မတူပီထန်တလန်ကမ်ပလန်နဲ့စကိုင်းနိုင်ကလေးမြို့နယ်ထဲကဒေသခံတွေအိန္ဒိယနယ်စပ်မီဇိုရမ်ဘက်ကိုဆက်ပြီးတော့ထွက်ပြေးတိမ်းရှောင်နေရပါတယ်။ရှင်လုံအိန္ဒါတွေလည်းမရှိတဲ့အိန္ဒိယနယ်စပ်ကစစ်ရှောင်စခန်းတွေမှာရှေးကလည်းရှားပါနေပြီးတော့ဝမ်းပြက်ယောဂါတွေလည်းဖြစ်နေတယ်လို့အကူအညီပေးအဖွဲ့ဝင်တဦးကပြောပါတယ်။ဘန်မာလူတို့ကောင်းပါလားရှင်။ကောင်းရတဲ့ကလေးတုံးရတဲ့ချိန်တွေရှိတယ်။နောက်ပြီးတော့အချောင်းကိုပဲသူကဝမ်းမှာလည်းမပြေသွားလိုက်ပို့သွားလိုက်အချောင်းကိုပြန်သုံးလိုက်ဆိုတော့ဝမ်းချောင်းဖြစ်နေတော့သူတို့များတယ်။စကလေးကဒီမိန်းကလေးဗါရီကမတူးလာတဲ့ခါကျတော့သူတို့ချုံရမှာဆုံးဖြစ်နေတဲ့အချိန်တွေလက်ရှိတော့နောက်ပြီးတော့တောက်တုံးရလည်းသူတက်ပြီးတောက်လာတော့ချောင်းကြီးပဲတောက်ကြလာတော့သူတို့ပြောချောဖြစ်မှာပဲ။ထအပြင်ကရားပြည်နယ်ဒီမော့ဆိုမြို့နယ်ဖက်မှာလည်းတိုက်ပွဲတွေမပြတ်တဲ့အတွက်အိုးအိမ်ပြစ်ပြီးထွက်ပြေးနေရသူကနေစဉ်တိုးလာနေသလိုတောင်းနဲ့ချီရှိလာပြီးဖြစ်တဲ့ဒုက္ခတွေကြောင့်မလဲအလားတူစားရည်တောက်ရည်ကျန်းမာရေးနဲ့တောက်သုံးရည်ရှာပါမှုပြဿနာတွေပါရင်ဆိုင်နေကြပါတယ်။လက်တလောလာတွေအတွင်းနိုင်ငံတော်ကုန်စည်နှုန်းနဲ့စီစည်းတွေတရိပ်ရိပ်တက်နေတဲ့အတွက်အလူရှင်တွေရှာပါလာပြီးတော့စစ်ရှောင်းစခန်းတွေမှာလိုအပ်ချက်တွေပိုတိုးလာနေတာဖြစ်ပါတယ်။ကရင်ပြည်နယ်တဲကလေကစ်ကောချိုင်းစိတ်ကြီးမြို့နယ်တွေမှာစစ်ကောင်စီတပ်တွေနဲ့ကရင်အမျိုးသားလူမျိုးရေးတပ် KNLA နဲ့ပူးပေါင်းတပ်ဖွဲ့တွေကဒီရက်ပိုင်းမှာပဲနေစဉ်တိုက်ပွဲဖြစ်ပွားနေတာပါစစ်ကောင်စီတပ်တွေ၃ရက်အတွင်းဆုတ်ခွာပေးဖို့ KNU တပ်မဟာ6ကတတိပေးလိုက်ပြီးနောက်ပိုင်းစစ်ကောင်စီဘက်ကတပ်အင်အားတွေတိုးချဲ့ပြီးတက်လာတဲ့အတွက်ဒီရက်ပိုင်းမှာတိုက်ပွဲတွေပိုဆိတ်လာတာပါလေကစ်ကောဒေသမှာတိုက်ပွဲဖြစ်ပွားခဲ့တဲ့နောက် KNU ထိန်းချုပ်ရာတပ်မဟာအသီးသီးပါအိုးအိမ်ဆွပြီးတော့ထွက်ပြေးနေရတဲ့ပြည်သူက9000လောက်တိုးလာတယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကသတင်းထုတ်ပြန်ထားပါတယ်လက်တလောတိုက်ပွဲတွေကြောင့်တောင်ရင်မြစ်တဝိုက်ခုံလုံးနေရတဲ့စစ်ရှောင်းပြည်သူတွေလည်းနေရမပြောင်းနိုင်ကြသေးပါဘူး။
တနင်္လာရီတိုင်းပူလောမြို့နယ်ဖက်မှာလဲစစ်တပ်ကိုအလို့ရှိတဲ့ပြူစောထီတပ်ဖွဲ့ဝင်တွေနဲ့ဒေသခံကာကွယ်ရေးတပ်တွေကြားမတ်လ18ရက်နေ့က3နာရီကြာတိုက်ပွဲတွေပထမဆုံးပေါ်ပေါက်ခဲ့ပါတယ်။အဲ့ဒီနောက်အဲ့ဒီနေရာကိုစစ်တပ်ကတပ်ဆွဲထားပါတယ်။တိုက်ပွဲတွေကြောင့်ဒေသခံတွေလဲဘေးလွတ်ရာထွက်ပြီးတော့တင်းရှောင်နေကြပါတယ်။မြန်မာနိုင်ငံကနေဇန်နဝါရီလတုန်းကထွက်ခွာသွားကြတဲ့ပြင်သစ်ခြေဆိုင် Total နဲ့ American ခြေဆိုင် Chevron ရေနံစွမ်းအင်ကုမ္ပဏီကြီးတွေနေရာမှာထိုင်းခြေဆိုင်ရေနံစွမ်းအင်ကုမ္ပဏီဖြစ်တဲ့ PTTEP ကအစားထိုးဝင်ရောက်လာပါတယ်။ထိုင်းနိုင်ငံရဲ့တန်ငွေလိုအပ်ချက် 50 ရာခိုင်နှုန်းကိုဖြည့်တင်းပေးနေတဲ့ရတနာတန်ငွေစီမံကိန်းကနေစွမ်းအင်ကုမ္ပဏီကြီးတွေထွက်ခွာသွားကြတဲ့အတွက်တဘာဝတန်ငွေဖြန့်ချီမှုအနှောက်အယှက်မဖြစ်စေရေးအထောက်အကူစဉ်းစားပြီးမှစီမံကိန်းကိုလက်ပြောင်းယူဖို့ဆုံးဖြတ်လိုက်တာဖြစ်တယ်လို့ PTTEP ကုမ္ပဏီကမတ်လ14ရက်နေ့ထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာစစ်တပ်နဲ့ငွေကြေးရဆက်သွယ်ဆောင်ရွက်တာတွေမလုပ်ကြဘူးနိုင်ငံတကာလူ့ခွင့်ရေးဖွဲ့ရဲ့ဖိအားပေးမှုတွေရှိလာပြီးတဲ့နောက် Total နဲ့ Chevron ကုမ္ပဏီတွေမြန်မာနိုင်ငံကနေထွက်ခွာဖို့ဆုံးဖြတ်ခဲ့ကြတာပါ။မြန်မာနဲ့ထိုင်းနိုင်ငံတို့ကိုလျှက်စစ်ပေးနေတဲ့ကပ်လီပင်လယ်ပြင်တွင်းကရေစနာတန်းငွေစီမံကိန်းဟာမြန်မာစစ်တပ်အတွက်နိုင်ငံခြားငွေအများဆုံးပေးနေတဲ့စီးပွားရေးလုပ်ငန်းဖြစ်ကြောင်းလူ့အခွင့်အရေးဖွဲ့တွေကပြောပါရတယ်။အဲဒီတန်းငွေစီမံကိန်းကနေတစ်နှစ်ကိုအမေရိကန်ဒေါ်လာ1ဘီလီယံလောက်မြန်မာစစ်တပ်ကဝင်ငွေရနေတယ်လို့လည်းဆိုပါရတယ်။မြန်မာနိုင်ငံမှာ 9,000 တန်းနဲ့ 10,000 တန်းငွေဆက်ကူတွေမှာဆေးပြတ်တာဆေးကွက်တာတွေတွေ့နေရတဲ့ဆိုတဲ့သတင်းတွေနဲ့အတူငွေဆက်ကူအတူတွေအများအပြားတွေ့နေရတဲ့ဆိုတော့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့သတင်းတွေမဟုတ်မမှန်တဲ့အကြောင်းဗဟိုဘဏ်အကြီးတန်းတာဝန်ရှိသူတို့က VOA ကိုပြောပါရယ်အစ်စ်ထုတ်နေတဲ့ငွေဆက်ကူတွေဟာအရှိအသွေးမမီတဲ့ငွေဆက်ကူတွေဆိုပြီးတော့လေလူမှုကွန်ရက်သတင်းတွေမှာရေးသားနေကြပါရယ်အပြင်ကနေအတူလို့ထင်ရတော့တဲ့အရင်အတွင်းမျိုးထုတ်ဆရာမရှိသလိုနိုင်ငံတော်နဲ့ပတ်သက်တဲ့အဆင့်ဖြစ်တဲ့အတွက်အရင်အတွင်းနဲ့လုပ်ငန်းလုံခြုံမှုရှိဖို့တာဝန်ယူလှုပ်ဆောင်နေပါတယ်လို့ဗဟိုဘဏ်အကြီးတန်းတာဝန်ရှိသူတဦးဖြစ်တဲ့ဦးဝင်းသော်က VOA ကိုပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့နှစ်စစ်သက်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့တံခါးမှုတွေရင်ဆိုင်ရပြီးတဲ့နောက်ဂျာမနီနိုင်ငံမြို့နစ်ကချေဆိုင် GND ကုမ္ပဏီကပိုက်ဆံထုတ်လုပ်တဲ့ငွေဆက်ကူကုန်ကြမ်းတွေကိုမြန်မာနိုင်ငံကိုမယောင်ချတော့ဘူးလို့2023ခုနှစ်မတ်လမှာဆုံးဖြတ်ခဲ့ပါတယ်အဲ့ဒီနောက်ငွေဆက်ကူထုတ်လုပ်တဲ့ဆက်ကူကုန်ကြမ်းကိုမြန်မာနိုင်ငံကတချို့နိုင်ငံစီကနေအစားထိုးပြီးတော့တင်သွင်းခဲ့ရပါတယ်ငွေဆက်ကူအတုတွေထွက်နေတဲ့ဆိုတဲ့သတင်းတွေကြောင့်စီးပွားရေးလုပ်ငန်းတွေငွေပေးချေတဲ့အခါအတုတွေမပအောင်အထူးသတိထားနေရတယ်လို့လည်းစီးပွားရေးလုပ်ငန်းရှင်တချို့ကပြောပါတယ်စစ်ကောင်စီအနေနဲ့ငွေဆက်ကူတွေကိုပြန်သိမ်းတာမျိုးလုပ်မှာမဟုတ်ပဲကောလာဟလသတင်းတွေဓာဖြစ်ပြီးတော့လူမှုကွန်ရက်တွေမှာမဟုတ်မမှန်ရေးသားနေသူတွေကိုဖော်ထုတ်ရေးယူသွားမယ်လို့ပြီးခဲ့တဲ့ရက်ပိုင်းကလည်းဦးဝင်းတော်က VOA ကိုပြောဆိုထားပါတယ်ငွေဆက်ကိုအစ်စ်ရိုက်နှိပ်ထုတ်ဝေမယ်ဆိုတဲ့သတင်းတွေနဲ့အတူပြည်သူတို့စိုးရိမ်နေတဲ့အကြောင်းလက်ရှိထုတ်ဝေပြီးငွေဆက်ကူတွေအပေါ်စိုးရိမ်ပူပန်မှုမရှိယုံယုံကြည်ကြည်နဲ့တုံ့ဆက်ဖို့ပြီးခဲ့တဲ့နှစ်စက်တင်ဘာလကလည်းပဟိုဘဏ်ကကြေညာချက်ထုတ်ပြန်ခဲ့ဖူးပါတယ်။ကျွန်တော်ရဲ့တင်ငယ်ချင်း Global နဲ့တူချောင်းစိုးနည်းနဲ့နှာချေမှုတွေကိုကြည့်လိုက်ကြဆို။စင်တဲ့နှာချေတော့မယ်လို့စင်နဲ့နှာခေါင်းနဲ့ပတ်သက်ပြီးကောင်းစစ်ကွေးနဲ့ပုံပါစင်တော့ဟတ်ချိုတဲ့နဲ့တော့ချောင်းဆိုးနာခြေတဲ့အခါလက်ဖဝါးနဲ့မအုပ်ပဲလက်မောင်းဒါမှမဟုတ်တောင်စစ်ကွေးနဲ့အုပ်ဖို့တတိယပါအခုတစ်ပတ်အတွင်းနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ရုရှားရဲ့ကျူးကျော်ထိုးစစ်ခုခံမှုအတွက်ယူကရိန်းကိုအမေရိကန်ကလက်နက်နဲ့ကာကွယ်ရေးပစ္စည်းတွေအပါအဝင်ဒေါ်လာတန်း800ဘူးကူညီထောက်ပံ့ပေးသွားမှာဖြစ်ပါတယ်။ဒီစစ်ပွဲနဲ့အိုမီကရွန်ကူးစက်မှုတွေကြောင့်အာရှဆုရှယ်ယာဈေးတွေကျပြီးတော့အမေရိကန်ဗဟိုဘဏ်အတိုးနှုန်းတွေတက်နေပါလိမ့်။ဒီလိုတစ်ပတ်အတွင်းထိတ်တဲရောက်နိုင်ငံတကာသတင်းတွေကိုဆက်ပြီးတော့ပြောပြပေးကြပါမယ်။ယူကရိန်းကိုကူညီပေးကြဖို့ယူကရိန်းသမ္မတဗလာဒီမီယာဇယ်လင်စကီကအမေရိကန်နဲ့ဂျာမနီလွှတ်တော်မှထိစီတင်းပတ်ထဲမှာမိန့်ခွန်းပြောပြီးတောင်းဆိုခဲ့ပါသည်။ယူကရိန်းသမ္မတရဲ့အကူအညီပေးဖို့ပန်ကြားလိုက်ပြီးတဲ့နောက်ပိုင်းမှာလက်နက်နဲ့ကာကွယ်ပစ္စည်းတွေအပါအဝင်ဒေါ်လာတန်း800ကူညီထောက်ပံ့မဲ့အစီအစဉ်ကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကပုံတူးနေမှာကြီးညာလိုက်ပါသည်။အခုနောက်ထပ်ကြီးညာလိုက်တဲ့အစီအစဉ်တွေပါဆိုရင်ဒီသတင်းပတ်ထဲမှာယူကရိန်းအတွက်လုံခြုံရေးအကူအညီအဖြစ်အမေရိကန်ကပေးအပ်တာဒေါ်လာတန်း1000ရှိသွားပြီလို့သမ္မတဘိုင်ဒန်ကပြောပါလိမ့်။ဒါပေမဲ့ရုရှားကကျူးကျော်တိုက်ခိုက်မှုနဲ့ရင်ဆိုင်နေရတဲ့ယူကရိန်းမှာလေးရင်မပြန်တမ်းရဆုံးနေမြေတက်မှတ်ဖို့ယူကရိန်းသမ္မတရဲ့ပန်ကြားချက်ကိုတော့လက်မခံခဲ့ပါဘူး။မြောက်အတ္တန်တိတ်စာချုပ်နေတူအဖွဲ့အတွင်းမှချုပ်ဟန်စတိုဒန်ဘတ်ကလည်းမဟာမိတ်အဖွဲ့ဝင်ဝန်ကြီးတွေရဲ့အစည်းအဝေးမှာယူကရိန်းအတွက်စီးရေးပဏာရေးနဲ့စာနာမှုအကူအညီအပါအဝင်အကြီးအကျယ်ကူညီထောက်ပံ့ဖို့သဘောတူခဲ့တဲ့အကြောင်းကိုလည်းပြောဆိုထားပါသေးတယ်။ရုရှားအနေနဲ့ယူကရိန်းနိုင်ငံအတွင်းကအကြမ်းဖက်မှုတွေကိုရပ်တန့်ဖို့နိုင်ငံတကာတရားရုံး ICJ ကမတ်လ16ရက်နေ့မှာ
အမိန့်ချမှတ်လိုက်ပါလေ။ဒီအမိန့်ကိုရုရှားဘက်ကမလိုက်နိုင်ရင် ICJ တရားရုံးရဲ့ဆုံးဖြတ်ချက်ကိုကုလသမဂ္ဂလုံခြုံရေးကောင်စီထံမှအဲ့ဒီအမှုကိုလွှဲပြောင်းခြင်းခံရမှာဖြစ်ပါလေ။ရုရှားနိုင်ငံကလုံခြုံရေးကောင်စီရဲ့အမြဲတမ်းအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်ပြီးတော့ဗီတိုအာဏာကိုပိုင်ဆိုင်ထားတဲ့နိုင်ငံလေးဖြစ်ပါလေ။ယူကရိန်းဆိုရကလူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေဆိုရဲမဟုတ်မမှန်တဲ့ဆွဆွဲချက်နဲ့ယူကရိန်းနိုင်ငံကိုဝင်ရောက်သိမ်းပိုက်ရေးအတွက်အကြောင်းပြချက်ပေးခဲ့တာကြောင့်ဒီလုံရက်ကိုရပ်တန့်ဖို့ ICJ အနေနဲ့ကြောင်းဝင်ဆောင်ရွက်ပေးဖို့လွန်ခဲ့တဲ့သတင်းနှစ်ပတ်တုန်းကယူကရိန်းအစိုးရရဲ့တောင်းဆိုချက်ကို ICJ ကလိုက်ရောဆုံးဖြတ်ပေးလိုက်တာလည်းဖြစ်ပါလေ။ယူကရိန်းကိုရုရှားကြည့်ကြော်စစ်ဖြစ်နေတဲ့အချိန်တွားရောက်ပြီးတော့သတင်းယူနေတဲ့သတင်းတောက်တွေတိုက်စုံတရားရမှုတွေဒီသတင်းပတ်ထဲမှာရှိခဲ့ပါလေ။ဆူရအမေရိကန်သတင်းတောက် Brad Reynolds ဟာယူကရိန်းနိုင်ငံမှာပြစ်ဒဏ်ခံရပြီးတော့တိုက်စုံသွားပါလေ။နယ်စပ်ဖြတ်သွားတဲ့စစ်ဆေးရေးစခန်းအနီးမှာသူတို့ကအပြစ်ခံရတဲ့အချိန်မှာသူနဲ့လိုက်ပါသွားတဲ့အမေရိကန်ကိုလံဘီယာဓာတ်ပုံသတင်းတောက်ကတော့ထိခိုက်ဒဏ်ရာရခဲ့ပါလေ။ Keith Muro အနီးရုရှားတပ်တွေအပြင်းထန်ပုံကျဲတိုက်ခိုက်နေတဲ့ Apple မြို့မှာ Brad Reynolds အသက်ခံခဲ့ရတာဆိုပြီးတော့ယူကရိန်းပြည်ထောင်စုဝန်ကြီးဌာနကပြောပါလေ။ယူကရိန်းကနေသတင်းပေးပို့နေတဲ့ American Fox News ရုပ်သံပြည်တင် American သတင်းတောက် Benjamin Hall နဲ့အပြင်းထန်ထိခိုက်ဒဏ်ရာရခဲ့တယ်လို့ Fox News ကပြောပါလေ။ Hall ဟာအရင်တုန်းက American နိုင်ငံသားရဲ့ဝန်ကြီးဌာနသတင်းတောက်တယောက်ဖြစ်ပြီးတော့ Fox ရုပ်သံမှာ2015ခရီးကစာလုပ်ခဲ့တာပါ။အခုလိုသတင်းတောက်တွေထိခိုက်သေးဆုံးရတာဟာရုရှားဘက်ကဘယ်သူဘယ်ဝါမခွဲခြားဘဲနဲ့မြင်သမျှကိုပစ်ခတ်တိုက်ခိုက်နေတာကိုပြသနေတဲ့ဆိုးရွားတဲ့လုပ်ရက်အဖြစ် American နိုင်ငံသားရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူ Ned Price ကပြောပါလေ။မြောက်ကိုရီးယားနိုင်ငံဘက်ကဒီသတင်းပတ်ထဲနောက်ဆုံးပြစ်လုခဲ့တဲ့မစ်ဆိုင်းတုံးဟာလေထဲမှာပေါက်ကွဲပြီးတော့ပျုံရမ်းမြို့တော်အနီးမှာပျက်စီးပြီးကျခဲ့ပါတယ်။ပုံမှန်အားဖြင့်မစ်ဆိုင်းတုံးကြီးပြစ်လုပြီးတော့နောက်တရက်မှာမြောက်ကိုရီးယားအစိုးရပိုင်းသတင်းတွေမှာဖော်ပြလေးရှိပေမဲ့ဒီသတင်းပတ်တွေပြစ်လုခဲ့တဲ့မစ်ဆိုင်းတုံးအကြောင်းတစုံတရာရေးသားထားတာမတွေ့ရပါဘူး။ပြုံရမ်းမြို့တော်ပင်မနိုင်ငံတကာလေးစစ်ကမစ်ဆိုင်းတုံးပြစ်လုပြီးတော့သိမ့်မကြခင်ပါပဲ။လေထဲမှာပေါက်ကွဲခဲ့တာဆိုပြီးတော့တောင်ကိုရီးယားစစ်တပ်ကပြောပါလေ။ပင်လယ်ရေမျက်နှာပြင်အထက်ကီလိုမီတာ20လောက်မှာပြက်ကျခဲ့တာဆိုပြီးတော့လေတောင်ကိုရီးယားရုံးဟပ်သတင်းဌာနကပြောတာပါ။မြောက်ကိုရီးယားမြို့တော်အနီးမှာအပြက်စီအစားအနာတွေကျနေတဲ့တပ်ပုံတွေနဲ့မျက်မြင်သက်သေတွေကိုကိုးကားပြီးတော့တောင်ကိုရီးယားခြေဆိုင် NK သတင်းဌာနကဖော်ပြထားပါလေ။လူနေထူထပ်တဲ့နေရာမှာအပြက်စီတွေကျခဲ့တာဟုတ်မဟုတ်ရှင်းရှင်းလင်းလင်းမသိရပါဘူး။ကျွမ်းကျင်သူတွေကတော့အပျက်စီးရဲ့အပြင်ဘေးဖြစ်နိုင်တဲ့ rocket ကအစိတ်ငွေ့တွေရဲ့အန္တရာယ်လေးရှိတယ်ဆိုပြီးတော့ပြောဆိုနေတာပါ။2018တုန်းကလည်းမြောက်ကိုရီးယားမှာ Hwasong-12 တက်လက်ပြစ်မစ်ဆိုင်းတုံးပစ်ခတ်ပြီးတော့မကြခင်မှာပြက်ကျခဲ့မှုပါလေ။ယူကရိန်းစစ်ပွဲပေါ်မှာနိုင်ငံတကာအာရုံစိုက်မှုအလေးသာပြီးတော့အနောက်ရှက်အတားအဆီးတွေပေါ်လာနေတဲ့ကြားကပဲ2015 Iran Nuclear အရေးသဘောတူညီချက်ကိုပြန်ပြီးတော့အဖက်ဆဲဖို့နိုင်ငံတကာသတ္တမန်တွေကအပြင်းထန်ကြိုးပမ်းနေပြီးတော့သဘောတူညီချက်ရခံနေပြီဆိုတာကိုအမေရိကန်ဘက်ကလည်းတည်ပြုပြောဆိုထားပါတယ်။စတလာကြာအော်စတြေးလျနိုင်ငံမြို့တော်ဗီယက်နမ်မှာအပြန်အလှန်ဆွေးနွေးပွဲတွေရပ်တန့်လိုက်ရှေ့တိုးလိုက်ဆွေးနွေးခဲ့ပြီးတော့ညှိနှိုင်းမှုအချက်လက်အနည်းချင်းပဲကျန်တော့တဲ့အကြောင်းအမေရိကန်ရရှိတွေကဒီသတင်းပတ်ထဲမှာပြောခဲ့တာပါ။အီရန်ကသူ့ရဲ့ Nuclear စီစဉ်ကိုကန့်သက်ပြီးတော့အမေရိကန်နိုင်ငံတကာသဘောတူညီချက်မှာပြန်ပါလာမယ့်အခြေအနေနှိကက်လာနေရလေဖြစ်ပါသည်။ယူကရိန်းကိုကျူးကျော်တဲ့ရုရှားပေါ်မှာချမှတ်ထားတဲ့ပိတ်ဆို့တိုက်ခိုက်မှုတွေကြောင့်ရုရှားနဲ့အီရန်ကြားကုန်သွယ်ရေးနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုမထိခိုက်စေရဘူးဆိုတဲ့အာမခံချက်ကိုအမေရိကန်အနေနဲ့ပေးဖို့ရုရှားကမကြသေးခင်တုန်းကတောင်းဆိုထားတာကြောင့်သဘောတူညီချက်အမြန်ဆုံးရဖို့ကိစ္စအထက်အငော့ဖြစ်လာနိုင်ပါသေးတယ်။ဂျာမနီနိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရခရစ်စတိုဖာဘူကာကတော့အီရန်၏အချောတက်သဘောတူညီချက်စာသားပြင်ဆင်ပြီးသွားပြီလို့ဒီသတင်းမဲ့အတွင်းမှာပါလီမျိုးတော်ကလည်းပြောပါလေနိုင်ငံရေးအရာဆုံးဖြတ်ချက်ကိုသက်ဆိုင်ရာအစိုးရမျိုးတော်တွေမှာချမှတ်ကြပါလိမ့်မယ်ဆိုပြောလေပြောဆိုထားတာပါရုရှားယူကရိန်းပြည်ပခါတရုတ်နိုင်ငံမှာကိုဗစ်ကူးစက်မှုတွေမြင့်တက်နေရာအမေရိကန်ဗဟိုဘဏ်အတွင်းနှုံမြင့်တက်နိုင်ခြင်းစတဲ့အခြေအနေပဲကြောင့်ဒီသတင်းမဲ့အတွင်းမှာအာရှအစုရှယ်ယာဈေးတွေကျနေပါလေအမေရိကန်ပြည်အောင်စုမှာ1980ပြည့်နှစ်နောက်ပိုင်းအစိုးဆုံးရင်ဆိုင်နေရတဲ့ငွေကြေးဖောင်းပွားမှုကိုထိန်းချုပ်ဖို့အတွက်ဗဟိုဘဏ်ကအတွင်းနှုံကို 3.25 ရာခိုင်နှုန်းတိုးမြင့်သတ်မှတ်လိုက်ပါလေ COVID-19 ကရောဂါကူးစက်မှုတွေစခဲ့တဲ့လွန်ခဲ့တဲ့နှစ်နှစ်အရင်တုန်းကတော့300ရာခိုင်နှုန်းနီးပါးချထားတဲ့အတွန်းနှုန်းကိုပြန်လည်ပြင်ဆင်သတ်မှတ်လိုက်တာပါ2022နှစ်မကုန်ခင်ဗဟိုဘဏ်မူဝါဒဆိုင်ရာဆွေးနွေးပွဲနောက်ထပ်6ကြိမ်ကျင်းပဖို့ကြံနေသေးတာကြောင့်အစည်းအဝေးဒီကြိမ်စီမှာအတွန်းနှုန်းအလားတူပမာဏ 3.25 ရာခိုင်နှုန်းစီထပ်တိုးလာနိုင်တဲ့အကြောင်းစီးပွားရေးပညာရှင်တွေကမျှော်လင့်ထားကြပါသည်နှစ်ကုန်မှာအတွန်းနှုန်းစုပေါင်း 1.95 ရာခိုင်နှုန်းနဲ့200ရာခိုင်နှုန်းကြားဘိုဘန်ကတွုံးမြင့်သတ်မှတ်နိုင်တယ်လို့မူဝါဒရေးဆွဲသူအားလုံးဒီဘက်ကမျှော်လင့်ထားကြပါသေး။ဘိုဘန်အတွန်းနှုန်းမြင့်ပြီးတော့သတ်မှတ်တဲ့အတွက်စားသုံးသူတွေ၊စီးပွားရေးလုပ်ငန်းတွေ၊ငွေချေးသူတွေအတွက်အတွန်းနှုန်းတွေပို့ပြီးတော့ပေးရဖို့ရှိနေပါသေး။ကုန်စည်နှုန်းတွေတက်လာတဲ့အတွက်အမေရိကန်မိသားစုတွေပေါ်မှာရိုက်ခတ်လာနိုင်တဲ့အခက်အခဲတွေနှေးသောင်းအောင်လုပ်ဖို့အာရုံစိုက်ချဖို့လိုတယ်ဆိုပြီးတော့ဘိုဘန်ဥက္ကဋ္ဌဂျရုံးပါဝါကပြောပါသေး။
ဒုနိုင်ငံမှာလက်တလောကိုဗစ်ကူးစက်မှုအများဆုံးဖြစ်နေတဲ့ဂျီလင်ပြည်နယ်မှာလူတိုင်းကိုကိုဗစ်စစ်ဆေးမှုဆက်လုပ်နေတယ်လို့တရားနေဖို့ကွာရန်တီးစင်တာအသစ်တွေကိုလည်းထပ်ဆောင်နေပါတယ်။မတ်လပထမနှစ်ပတ်အတွင်းမှာဒုနိုင်ငံမှာကိုဗစ်ကူးစက်ခံရသူအယောက် 2,000 ကျော်ဆန့်ကျင်တင်သွားခဲ့ပြီးတော့ဒါဟာ2020ဝူဟန်မြို့ကနေကိုဗစ်ကူးစက်မှုစတင်ခဲ့ပြီးတဲ့နောက်ပိုင်းတရုတ်မှာအဆိုးဆုံးကိုဗစ်ကူးစက်မှုလည်းဖြစ်ပါတယ်။ဟောင်ကောင်မှာတော့ရှိသတင်းဘက်ကစပြီးတော့တစ်မျိုးလုံးအတိုင်းအတာနဲ့ကိုဗစ်ကန့်သတ်ချက်တွေကိုပြန်လည်စီစဉ်မဲ့အကြောင်းဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရေးလမ်းကပြောပါတယ်။ကိုဗစ်ကူးစက်မှုတိုးလာတဲ့နောက်ပိုင်းတစ်မျိုးလုံးအတိုင်းအတာနဲ့လူတိုင်းမဖြစ်မနေကိုဗစ်စစ်ဆေးဖို့အမိန့်ကိုအုပ်ချုပ်ရေးမှူးလမ်းကဖေဖော်ဝါရီလတုန်းကချခဲ့ပေမဲ့လည်းသတင်းတစ်ပတ်အကြာအခုချိန်မှာတော့ကိုဗစ်စစ်ဆေးမှုတွေကိုခဏနားထားပြီးတော့ဘယ်တော့ပြန်ဆောင်လဲဆိုတာဟာလည်းအတိအကျမပြောထားပါဘူး။တရုတ်ပြည်မကြီးမှာချထားတဲ့ကိုဗစ်လုံးဝမရှိစေရ Dynamic Zero COVID မူဝါဒအတိုင်းဟောင်ကောင်ကလိုက်နာနေတာဖြစ်ပေမဲ့လည်းကမ္ဘာတစ်ဝှမ်းနိုင်ငံတွေကတော့နေ့စဉ်ဘဝမှာကိုဗစ်ဆက်ရှိနေမယ့်ပုံစံမျိုးနဲ့လူနေမှုပုံစံသစ်ကိုကျင့်သုံးနေကြတာဖြစ်ပါလေ။တောင်ကိုရီးယားမှာတော့ဒီနေ့ကိုကိုဗစ်ကူးစက်သူဥယျာဉ်လိမ့်သိလောင်းနဲ့ကပ်ရောဂါကာလနှင်းတတအတွင်းအများဆုံးကူးစက်ခံနေရတာဖြစ်ပါလေ။ဒါမှလည်းည7နာရီနောက်ပိုင်းအပြင်မထွက်ဖို့နဲ့လူချောက်ထက်ပို့ပြီးတော့မစုဝေးကြဖို့စီကံနေဆက်ရှိနေပါလေ။ကာကွယ်ဆေးအပြည့်အဝထိုးထားပြီးခီးသွွားတွေကိုတီးခြားခွဲစောင့်ကြည့်တဲ့အစီအစဉ်တွေကိုလည်းမတ်လ21ရက်နေ့ကစပြီးရုပ်သိမ်းမယ်လို့ကြေညာထားတာပါ။ VN မှာလည်းနိုင်ငံတကာခီးသွွားတွေအတွက်တီးခြားခွဲပြီးတော့ quarantine ဝင်စရာမလိုတော့တဲ့အကြောင်းဒီဒီနဲ့ပတ်တယ်မှာကြေညာထားပေမဲ့လေကိုဗစ်ကူးစက်သူအသစ်တနည်းကိုအယောက်2000လောက်တိုးနေတာဖြစ်ပါလေ။အိန္ဒိယနိုင်ငံမှာတော့အသက်12နှစ်နဲ့14နှစ်အရွယ်ကြားကလေးအယောက်တန်း90လောက်ကိုဒီဒီနဲ့ပတ်တယ်ကစပြီးတော့ပြည်တွင်းထုတ်ကိုဗစ်ကာကွယ်ဆေးတွေထိုးပေးနေပြီးတော့အကြောင်းတွေလည်းပြန်ဖွင့်နေပါပြီရှင်။VOA အစီအစဉ်တွေကို Radio Yuven တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုထိုင်ပါလေ။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။အခုဆက်ပြီးတော့သတင်းနောက်မှတ်စုစီစဉ်ကိုတင်ဆက်ပေးချင်ပါလေ။ပြည်တွင်းမှာလျှက်စစ်မီမကြာခဏဆိုသလိုပြတ်တောက်နေရကြောင်းနေစဉ်အတွက်မရှိမဖြစ်လိုအပ်နေတဲ့တောက်သုံးရီပြက်လက်တာကိုအများပြည်သူတွေကြုံတွေ့နေရပြီးတော့ရေအခက်ခဲအထူးဖြစ်နေပါလေ။နေစဉ်မီအချိန်မှန်မရတာကြောင့်ပဲအိမ်တွင်းစီးပွားရေးအသေးစားလုပ်ငန်းတွေကအစဆက်မှုဆုံးကုန်ထုတ်လုပ်ငန်းတွေအထိထိခိုက်မှုတွေရှိလာနေပြီးတော့ဒီကနေတဆင့်အလုပ်ကိုင်တွေလည်းထိခိုက်လာနေပါလေ။ရန်ကုန်ကပေးပို့ရတဲ့နောက်မှစုကိုမဲတနာကျော်ကတင်ဆက်ထားပါရရှင်။မြန်မာနိုင်ငံမှာလျှက်စစ်မီမကြာခဏဆိုလိုပြတ်တောက်နေတာကြောင့်မရှိမဖြစ်လိုအပ်နေတဲ့တောက်သုံးရေပြက်လက်တာကိုအများပြည်သူကြုံတွေ့နေရပြီးတော့ရေအခက်ခဲအထူးဖြစ်နေရတာပါလျှက်စစ်မီအချိန်မှန်မရတာကြောင့်ပဲအိမ်တွင်းစီးပွားရေးအသေးစားလုပ်ငန်းတွေကအဆင်ဆက်မှုဆောင်ကုန်ထုတ်လုပ်ငန်းတွေအထိထိခိုက်မှုတွေရှိလာပါတယ်ရန်ကုန်ကပေးပို့တဲ့သတင်းထောက်မတ်စုအစီအစဉ်ကိုဆက်ပြီးတင်ဆက်ပေးကြပါမယ်ကျွန်မအေးဒနာကျော်ပါမြန်မာနိုင်ငံကဒေသအသီးသီးမှာအခုရက်ပိုင်းတွေအတွင်းလက်စစ်မီမကြာခဏပြတ်တောက်တာမိလာချိန်ပုံမှန်မရှိတာတွေကြောင့်ရေရရှိနိုင်မှုအခက်အခဲဖြစ်နေကြရတာပါလူရေထူတဲ့ရန်ကုန်မြို့မှာဆိုရင်လည်းအခုရက်ပိုင်းမှာမိပြတ်ချိန်ကြားတဲ့ဒုက္ခကိုမြို့နယ်တိုင်းလူလူမှာခံစားနေကြရပါတယ်မိလာမှာရေတင်ကြရသူတွေအနေနဲ့မိလာချိန်မှမှန်တော့တာကြောင့်တောက်သုံးရေရှားပါပြက်လက်တာတွေနဲ့နေ့စဉ်လုံးကြုံနေရတာဖြစ်ပါတယ်ဒါကြောင့်မလို့တချို့ပရဟိတကူညီသူတွေကရေကားတွေနဲ့မြို့နယ်တွေလှည့်ပြီးတော့ရေပေးဝေတာမျိုးတွေလုပ်နေကြပါတယ်။မြောက်တခုံတောင်ဥကလာတာကေတာမြောက်ကလာနဲ့ပိုင်သာယာတွေမှာနေထိုင်တဲ့သူတွေတောက်သုံးရီလိုအပ်ချက်ကိုကူညီပေးနေတဲ့ရှင်တန်ရေးကူညီမှုအသင်းကတော့ပြီးခဲ့တဲ့တနင်္ဂနွေနေ့ကထက်အခုဆိုရင်ရေလိုအပ်လို့အကူအညီတောင်းတဲ့သူတွေပိုပြီးများလာတယ်လို့ပြောပါတယ်။အခုကလေမြို့နယ်တွေကတော့အနည်းငယ်များတာပေါ့နော်။ဘုံမျိုးနဲ့အနှံပြားလေးမှာဒီဆက်ဆဲလေးကဖြစ်နေတဲ့ခါကြတော့လေခါတိုင်းလူပွားတာထက်တော့ပြင်းများတာပေါ့3800ကလန်နဲ့ခောက်ပြန်ပေါ့နော်ပြင်းများတာပေါ့တလေးကို10ကြီးနဲ့10နှစ်ကြီးပေါ့အဲ့လိုမျိုး10ကြီး10နှစ်ကြီးစတဲ့ရဟင်ပြင်းများတာပါရှိနေရာဒီရောက်ရင်တော့ဘယ်နေရာမှမဆိုကျွန်တော်တို့ဒါရှင်းလင်းနေမှုအသေးနေရာတော့ရှင်းရတာတွေရှိတယ်ပေါ့နော်ခါတိုင်းဒီချိန်လေးဆိုလို့ရှိရင်တော့အဲဒီပုံမှန်ဖုံးကြောင်းတွေရှိနေတချို့ရက်ွက်တွေမှာလည်းဟိုပုံမှန်အဖြစ်နဲ့နည်းနည်းလူများရဲ့နေရာတွေရှိတယ်ရှင်ကျူကျော်လိုနေရာမျိုးတွေ၊လိုင်တာရလိုမျိုးနေရာတွေပြီးလို့ရှိရင်အခုတိုက်တာဟိုဟာဖြစ်တဲ့နေရာတွေမှာဆိုနေရောက်လာပြီဆိုလို့ရှိလို့ရှိရင်လှရတာတွေတော့ရှိတာပေါ့နော်။အခုကတော့မီးမီးပြက်လိုက်တဲ့အခါကျတော့နေရာအနှံ့ပြားလေး၊မြင်းနဲ့အနှံ့ပြားလေးမှာပူပူဖြစ်တာလေးတော့ရှိတော့တာပေါ့နော်။တချို့ကတော့ကိုယ်ပိုင်မီးစက်တွေကိုလိုအပ်နေသူတွေရှိတဲ့နေရာတည်လာပြီးတော့ရေတင်နိုင်ဖို့အတွက်တနိုင်တစ်ပိုင်းလိုက်ပြီးတော့ကူညီပေးနေတာတွေလည်းတွေ့ရပါတယ်။
ရီယာဒီရောက်တိုင်းတောက်သုံးရေလိုအပ်ချက်ကိုကြီးဆောင်ရွက်ပေးနေရတယ်ဆိုပေမဲ့အခုနှစ်ကတော့ရီယာဒီအစမှကလေးကလက်စမီပြတ်တဲ့နောက်ဆက်တွဲအခက်အခဲတွေရှိနေတာလို့ကိုကြီးပေးတဲ့သူတွေကပြောပါရင်ရွှေရောင်တမန်ကရဟီတာကတော့ရေလိုအပ်နေတဲ့သူတွေကိုအခက်အခဲတွေရှိတဲ့ခြားကကိုကြီးပေးနိုင်အောင်ကြိုးပမ်းနေပါတယ်ဒီနှစ်မှာကအရင်နှစ်တွေနဲ့မတူဘဲနဲ့ဒီရီယာဒီအစပိုင်းကာလမှာဟိုကဒီလိုအပ်ချက်တွေစုံတွေ့ရတယ်ပေါ့အဓိကကတော့ clear semi ဟိုပြတ်တောက်မှုတွေကြောင့်ရေတင်ဖို့အခက်အခဲဖြစ်ရနေဖြစ်တယ်ပေါ့ဟိုကျွန်တော်တို့သိရတဲ့နောက်ကတော့ဒီ clear semi ပုံမှန်မလာတာရဲ့နောက်ဆက်တွဲကြောင့်ဖြစ်တယ်လို့တော့ဟိုဒီဒေတာကန်တွေရဲ့အပြောအယသိထားပါတယ်ခင်ဗျအဲတနေ့မှာအနည်းဆုံး9ခေါက်လောက်ပေးရတဲ့အတွက်တနေ့ကိုခါလန်15,000လောက်ကိုပုံမှန်တူနေရပါတာမိဆက်အသုံးပြုပြီးတော့လျှက်စစ်မီမလာတဲ့ပြဿနာကိုဖြေရှင်းကြတဲ့နေရာမှာလဲ73စီတွေကြီးမြင့်လာကြောင်းအခက်အခဲတွေရှိပြန်ပါတယ်။ရခိုင်ပြည်နယ်မှာဆိုရင်ဒီနေ့ကို2ကြိမ်လောက်လက်ရှိမီပြတ်တောက်ပြီးတော့တစ်ခါပြည့်ရင်အနည်းဆုံး6နာရီလောက်ကြာတာမလို့ဒေသခံတွေရဲ့လုပ်ငန်းတွေထိခိုက်ရတာပါ။ရုံးချိန်အတွင်းမှာလည်းမီးပြတ်တာကြောင့်အလုံးမတွင်ကျေယုံတော့မကအကုန်ကျလည်းများနေတယ်လို့စစ်တွေမျိုးကပုဂ္ဂလိကရုံးဝင်တဲ့တယောက်ကပြောပါတယ်။မီးပြတ်တဲ့အချိန်မီးစနိုးရတာဘို့လို့အဲမိကျွန်တော်လည်းခါလာတော့ကိုယ်စီတော့ဒီစီသေးတယ်ကတက်တော့စီသေးတယ်ဈေးတက်တော့နည်းနည်းခက်ခဲတော့ဖြစ်တာကိုဖြစ်တာကလည်းတနည်းမှာတစ်ချိန်လည်းမဟုတ်ဘူးအချိန်တစ်ခါတည်းတစ်ချိန်နှစ်ချိန်နှစ်ချိန်ထက်ပိုတဲ့နေ့တွေရှိတယ်ဆိုတော့ခါပြက်လည်း3နာရီ4နာရီကြာအဲ့တော့ရတဲ့ဘက်ကပြက်တဲ့ရုပ်ရှင်မဟုတ်တဲ့ရှင်တွေကပြက်တာကတော့တိတ်မသိတာပဲရုပ်ရှင်တွေမှာမီးပြက်တာတွေပါကြာတော့အကုန်ချက်ကျပုံများတာဆွဲရင်မလုံလောက်တာကြောင့်2021အော်တိုဝါလာကစပြီးတော့လက်စင်မီဖြတ်တော့တာအလဲကျပေးတာတွေကိုသက်ဆိုင်ရာကစပြီးတော့လှုပ်လာခဲ့တာပါမျိုးနယ်အလိုက်မိပြက်မဲ့အချင်းကိုစစ်ကောင်စီကအစာပိုင်းကျိုးတဲ့အတိပေးပေမဲ့နောက်ပိုင်းမှာတော့အတိပေးတာမျိုးမရှိတော့သလိုမိပြက်ချိန်နဲ့အကျင့်ရေအတွက်ကလည်းပို့ပြီးတော့များလာပါတယ်။မလာတယ်မှာဆိုရင်လက်စမီအလုံးလောက်မရတာမိလာချိန်မှန်မှန်တာတွေကြောင့်စက်မှုစုံလုပ်ငန်းတွေပေါ်မှာလည်းရိုက်ခတ်မှုကကြီးမားလာပါတယ်။တနင်္ဂနွေလုံးအတိုင်းတာနဲ့ဆိုရင်အထည်ချုပ်စိတ်ုံပေါင်း20ကျော်လောက်အခုလာတယ်မှာရန်နာလိုက်ရပြီးတော့အများစုကတော့ရန်ကုန်စက်မှုစုံကစိတ်ုံတွေဖြစ်တယ်လို့အလုသမားတမက်ကတာဝန်ခံတယောက်ကဗီဒီယိုကိုပြောပါတယ်။အောက်ခြေအလုသမားတမက်ကအဖွဲ့ကြီးတွေကစုဆောင်းထားတဲ့အချက်လက်ကိုကိုကပြောသူကပြောတာဖြစ်ပါတယ်။20လောက်ပိတ်သွားတယ်ဆိုတဲ့ဥစ္စာမျိုးကတော့ဒီလအတွင်းမှာလို့တော့သူပြောတယ်။အာနာသိင်းကလေးကဆိုလို့ရှိရင်တော့ကျွန်တော်တို့သိင်းနဲ့ချီပြီးတော့အလုလက်မဲ့ဖြစ်သွားပြီဆိုတဲ့ဟာမျိုးကတော့တည်ကြတယ်ပေါ့နော်။ရန်ကုန်မှာတော့အများစုပိတ်ကုန်တာပေါ့နော်။လက်ရှိအခြေအနေမှာထာနာဆိုင်ရာဘက်ကလည်းစက်ရုံပိတ်သိမ်းတာတွေနဲ့ပတ်သက်ပြီးတော့သတင်းမထုတ်ပြန်တာကြောင့်မြေပြင်ကစုဆောင်းထားတဲ့အချက်လက်တွေကိုပဲအလုသမားအဖွဲ့ကြီးတွေကိုကပြောရတာဖြစ်ပါတယ်။ဒီလိုမျိုးအထည်ချုပ်စက်ရုံတွေရန်နာရတာဟာလက်စမီအလုံးလောက်မရတာကြောင့်လို့လည်းဆိုပါတယ်။ဒိတ်စီညညတော်တမက်ကများအဖွဲ့ချုပ်ကဒေါက်ခင်မျိုးအေးကအခြေအနေကိုဖီယိုကိုရှင်းပြပါတယ်။အဓိကတော့လက်စမီပြတ်တောက်တာဖြစ်ဖို့များတယ်။အစကလည်းလျှက်စင်ကြီးတက်တော့တယ်ဒါပေမဲ့စီသေးတွေကဒီမြင့်တယ်ဆိုပေမဲ့အခုလောက်တော့မမြင်ဘူးပေါ့အခုကျတော့ဒီထက်မောင်းရတဲ့အခြေအနေတွေသူတို့လည်းမကြိုက်တာတွေဖြစ်သွားပါတော့လာမယ့်လတွေမှာလည်းလျှက်စင်ကြီးမရတာကြောင့်လုပ်ငန်းတွေလည်းပတ်ဖို့အခက်အခဲဖြစ်နိုင်တဲ့အတွက်ကြောင့်မလို့နောက်ထပ်လည်းရန်နာတဲ့စေယုံတွေရှိလာနိုင်တယ်လို့အလုသမားအဖွဲ့ကြီးတွေကခံမှန်းထားတာပါလူကြီးထူထပ်ပြီးတော့လျှက်စင်ကြီးကိုအဓိကအားထားနေရတဲ့ရန်ကုန်မြို့အပောင်းဝင်နေရာဒေသအသီးသီးမှာလက်စမီမကြာခဏပြတ်တောက်တာတွေဖြစ်နေလို့မရှိမဖြစ်လိုအပ်တဲ့ရေရရှိတာအပောင်းဝင်တနင်္လာနေ့တစ်ပိုင်းစီးပွားရေးရာအစားဆက်မှုစုံလုပ်ငန်းတွေအထိခက်တွေ့နေကြရတာဖြစ်ပါတယ်။လက်စမီမရလို့လောင်စာစီအဓိကအားပြုပြီးတော့မိစက်အသုံးပြုဖို့အတွက်လဲ73စီစီတွေအစမတန်တက်နေတာကြောင့်လက်စမီပုံမှန်ပြန်ရနိုင်မှုပဲအများကမျှော်လင့်နေကြတာပါ။လက်စစ်နဲ့စွမ်းရည်ဌာနကတော့လက်စစ်တအား Twitter သုံးဆွဲဖို့ကိုနေ့စဉ်တို့သတင်းစာနဲ့လူမှုကွန်ရက်တွေကတဆင့်တိုက်တွန်းနေတယ်ဆိုတော့ဒီတစ်ပတ်သတင်းတော်မှတ်စုအစီအစဉ်ကနေတင်ဆက်လိုက်ပါတယ်ရှင်။ဒီပတ် Twin TV အစီအစဉ်ကတော့ဒီလောက်ပါပဲရှင်။ VOE TV အစီအစဉ်လေးကိုနေ့တိုင်းည9နာရီမှအစီအစဉ်တက်တွင်နဲ့နောက်တစ်နေ့ညအစီအစဉ်တက်မပြောင်းငယ်ထည့်အချင်းချင်းထပ်ပြီးတော့ထုံးလွှဲပေးနေပါတယ်။ VOE အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်။